Hi, this is Shine. Learn English with Shine channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့pronunciation နဲ့ပတ်သက်လို့ပြောပြပေးသွားမှာဖြစ်ပါတယ်။ pronunciation နဲ့ပတ်သက်လို့မပြောခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားနိုင်ပါတယ်။ Okay ဒီနေ့မှာပြောပြပေးသွားမယ် pronunciation ကတော့ကျွန်တော်တို့ phonetics မှာရှိတဲ့အတန်လေးတစ်တန်ကိုပြောပြပေးသွားမှာဖြစ်တယ်။အဲ့ဒီအတန်ကတော့ it sound itမြန်မာလိုရေးပြရမယ်ဆိုရင်တော့ it okay it ဆိုတဲ့အတန်လေးနဲ့ပြပြပေးသွားမှာဖြစ်ပါတယ်။ it ဆိုတာကတော့ကျွန်တော်တို့ phonetics မှာ short vowel ဖြစ်တယ်သရတို့ဖြစ်တယ်။ကျွန်တော်တို့ dictionary မှာသွားကြည့်ရင်အဲ့လိုမျိုး symbol လေးကိုတွေ့ရလိမ့်မယ်။ဒါကိုကျွန်တော်တို့က it လို့ပြောတယ်။ Okay example word အနေနဲ့ hit ဥပမာ the bus hit the bridge bus ကားက bridge တရားကိုတက်တိုက်တယ်။နောက်တစ်ခုက lip ဥပမာ not a drop of alcohol passed my lips လုံးဝအရင်တောက်ခဲ့ဘူးလို့ပြောချင်တာ။နောက်တစ်ခုအနေနဲ့ sick my mom is very sick အမေအရင်နေမကောင်းဖြစ်နေတယ်။ Okay နောက်ဆုံးတစ်ခုအနေနဲ့ will ဥပမာ how long will you be staying in Yangon မှာဘယ်လောက်ကြာနေမလဲ will will မဟုတ်ဘူး will Okay now example words the sentence အဒီနဲ့ပတ်သက်ပြီးတော့ဆက်ကြည့်မယ် Okay short vowel နဲ့ပတ်သက်ပြီးတော့စပြီးလေ့လာကြရအောင်ကျွန်တော် sentence တွေတော့ထိမပြောသွားတော့ဘူးစကားလုံးလေးကိုများပြောချင်တဲ့အတွက်ကြောင့်ကျွန်တော်စကားလုံးတွေပဲအကုန်လုံးကိုရွေးပြီးတော့ပြောသွားရမယ်ဖြစ်တယ် Okay စကြရအောင် train train ကျွန်တော်ကဘယ်တော့မှကိုကအင်္ဂလိပ်စာပြန်သင်မယ်ဆိုရင်လည်းဘယ်တော့မှကိုယ့်ရဲ့ students တွေကို spelling spell out မလုပ်အောင်စကားလုံးတွေကိုအတန်လေးထွက်ပြီးတော့T W I N လို့ဘယ်တော့မှမပြောရအောင်ကျွန်တော်ကအတန်တွေကိုပဲထွက်ပြရမယ်အဲ့ဒါကိုကျွန်တော်က phony လို့ခေါ်တယ်အတန်တန်ချင်းတွေကိုထွက်ပြရမယ် train နောက်တစ်ခုက thing ကျွန်တော်ထွက်ပြတဲ့စကားလုံးလေးတွေမှာအပြင်အခြားတန်လေးတွေပါနေတယ်အဲ့ဒီအတန်လေးတွေကိုလည်းမှတ်ထားမယ်နောက်ဗီဒီယိုဒီမှာကျွန်တော်ဆက်ပြီးပြောပြပေးတော့မှာဖြစ်တယ် skin skin chin chin trim trim skid skid sit pit lit bit his win pin bin him fig big did အဲ့ဒီမှာ d sound နဲ့ t sound နဲ့မတူတာကိုကျွန်တော်သတိပြုရမယ် Okay ကျွန်တော်ပြောတဲ့စကားလုံးလေးတွေကိုကိုယ်ပဲ dictionary ကိုဖွင့်ပြီးတော့စကားလုံးလေးရိုက်ရှာကြည့်လိုက်ကျွန်တော်ပြောတဲ့ဒီ slash ထဲမှာရှိတဲ့ phonetic symbols လေးတွေနဲ့ပြပေးနေပြီမယ်အတန်တွက်ကနိုင်ငံပေါ်မူတည်ပြီးတော့ကွဲပြားတာလေးတွေကိုလည်းသူတို့ကဥမာ British English မှာတော့ဘယ်လို sound လေးတွေရှိတယ်ဟိုမှာ r sound ဆိုရင်ကျွန်တော်တို့ American မှာပို့ပြီးတော့ emphasize လုပ်တယ် British မှာတော့ r sound ကိုသူတို့ကသိပ်ပြီးမပြောဘူးအဲ့ဒါလေးတွေကို phonetic symbol လေးတွေကိုကြည့်ပြီးတော့ပြောနိုင်မယ်ကျွန်တော်ဒီမှာတော့အဲ့ဒီကွဲပြားချက်တွေကိုတော့ထည့်ပြောမထားဘူးgenerally ပဲပြောထားတာဖြစ်တဲ့အတွက်
ထပ်ပြီးသိချင်တယ်ဆိုရင် Google Dictionary မှာသွားပြီးတော့ English Dictionary မှာသွားပြီးတော့ type လုပ်လိုက်ပြီးရင်စလုံးလေးရိုက်ရှာလိုက်အဲ့ဒါဆိုရင်ကျွန်တော်တို့ကအတန်လေးကိုဖွင့်ကြည့်ကြမလို့တော့ပဲဒီဟာကဘယ်လိုအတန်ထွက်တယ်ဆိုတာကိုအမှန်ကန်ဆုံးအတိအကျဆုံးသိလာလိမ့်မှာဖြစ်တယ် Okay now pronunciation နဲ့ပတ်သက်တဲ့ lesson တွေတင်ပေးတော့မှာမို့လို့ကျွန်တော် channel လေးကို subscribe လုပ်ထားနိုင်ပါတယ် Okay မေးစရာရှိရင် comment မှာလည်းမေးထားနိုင်ပါတယ် Okay that's all for this video thanks for watching